အားလုံးပဲမင်္ဂလာပါအခုတစ်ခေါက်မှာတော့ကျွန်တော်တို့ဒီ Claude AI ပေါ့နော်ဒီ AI မှာကျွန်တော်မြန်မာလိုတွေမေးလို့ရတာဖြစ်တဲ့အတွက်သူဘယ်လောက်ထိမြန်မာလိုနားလည်ပြီလဲဆိုတာကိုကျွန်တော်စမ်းသပ်ပြမှာဖြစ်ပါတယ်အဲ့တော့ဒါလေးတော့ခဏပိတ်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီGoogle Translate တွေပါလည်းဖွင့်ထားတယ်ပေါ့နော်သူတို့နဲ့ကျွန်တော်ပထမဦးဆုံးဒီမဲ့နောက်မှ Google Translate ကိုပြန်ပြတော့မယ်ကျွန်တော်တို့ဒီထဲကိုကျွန်တော်တို့ဝင်ထားရမှာပေါ့နော်ဒီရဲ့ link လေးကိုလည်းကျွန်တော်ထည့်ပေးထားမယ်Claude AI ပေါ့နော် Claude အဲ့တော့ဒီထဲကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကကိုယ့်ရဲ့ Gmail နဲ့ဝင်လို့ရတယ်ဝင်ပြီးလို့ရှိရင်ပြဿနာတစ်ခုကဘာရှိလဲဆိုတော့မြန်မာနိုင်ငံကသူတွေဆိုရင်သူကမြန်မာနိုင်ငံကို support ပေးမထားတော့ကြတော့မြန်မာနိုင်ငံကဒီအကောင့်ဖောက်ရတာအဆင်မပြေဘူးပေါ့နော်မြန်မာနိုင်ငံကနေမဟုတ်ဘူးပေါ့နော်ဒီမြန်မာနိုင်ငံဟုတ်အဲ့ဘယ်လိုတော့ပြောမှမသိတော့ဒီအကောင့်ဖောက်ရတာကသူကဖုန်းနံပါတ်တောင်းတယ်ဗျာမြန်မာဖုန်းကို support ပေးမထားတော့ကြတော့ဒီအကောင့်ရဖို့အတွက်ကနိုင်ငံခြားကသူတယောက်ကိုအကူအညီတောင်းရတယ်လို့ဖြစ်နေတယ်ဒါပေမဲ့ပြဿနာမရှိဘူးပေါ့နော်အဲ့လိုမျိုးကိုကလုံးလို့အဆင်မပြေဘူးဆိုရင်လည်းတခြားနည်းနဲ့ဘယ်လိုသုံးလို့ရတယ်လဲဆိုတာကိုလည်းကျွန်တော်ပြောပြပေးမှာဖြစ်တယ်အခုကတော့ကျွန်တော်ဒါနိုင်ငံခြားကလူတယောက်ရဲ့ဖုန်းနံပါတ်ကိုယူသုံးတယ်ပေါ့နော်ယူပြီးတော့ verify လုပ်တာကိုသူ့ဖုန်းနဲ့လုပ်ပြီးမှကျွန်တော်ဒီထဲကိုဝင်ထားတာအဲ့လိုမဟုတ်ဘဲနဲ့မြန်မာနိုင်ငံကသူတွေအတွက်ဆိုရင်လည်းလုံးလို့ရတဲ့နည်းတော့ရှိတယ်ပေါ့နော်အဲ့ဒီနည်းလည်းကျွန်တော်ပြောပြမယ်အခုကတော့ကျွန်တော်ဒီထဲမှာဒီသူဘယ်လောက်ထိနားလဲဆိုတော့ကျွန်တော်စမ်းကြည့်အောင်အဲ့တော့ကျွန်တော်တို့ဒီမှာဒါအင်္ဂလိပ်စာဗမာကြီးတော်များတင်ရေးထားတဲ့အင်္ဂလိပ်လိုလေးပေါ့နော်ဒါလေးကိုကျွန်တော်တို့ copy ကူးပြီးတော့သူ့ကိုကျွန်တော်တို့ဒါမြန်မာလိုပြန်ခိုင်းကြည့်မယ်နော်တခြား AI တွေလည်းဖွင့်ထားတယ်နော်ဒါ Google Translate ရဲ့နောက်ဒီ ChatGPT ကိုလည်းကျွန်တော်ဖွင့်ထားတယ်ပေါ့နော် ChatGPT ကိုလည်းဖွင့်ထားပြီ။ ChatGPT ကိုပဲပထမဆုံးမြန်မာလိုပြန်ခိုင်းကြည့်အောင်သူ့ကိုမြန်မာလိုပြန်ပေးပါလို့ရေးလိုက်မယ်ပေါ့နော်မြန်မာလိုပြန်ပေးပါလို့ရေးလိုက်ပြီးတော့စောစောကစာပိုက်ကြီးတစ်ခုလုံးထည့်ပေးလိုက်တယ်ထည့်ပေးလိုက်ပြီးတော့じゃကျွန်တော်တို့ enter ခေါ်လိုက်လို့ရှိရင်ဒါ ChatGPT ကဒါကိုကျွန်တော်တို့မြန်မာလိုပြန်ပေးမှာပဲနောက်တစ်ခါဒီ Google Translate မှာလည်းပေါ့နော်Google Translate မှာလည်းစောစောကဟာကိုကျွန်တော်တို့ paste ချလိုက်လို့ရှိရင်ဒါသူကဒီဘက်မှာကျွန်တော်က Burmese ရွေးထားတာဖြစ်တဲ့အတွက်တခါလေသူကဒီမှာဘာသာပြန်ပေးတာကိုတွေ့ရတယ်เนาะတာဝတိမျိုးတာဇေတဝင်ပါညာပေါ့เนาะအဲ့လိုမျိုးလေးဘာသာပြန်ပေးတာကိုတွေ့ရတယ်အဲ့တော့ဒီ ChatGPT မှာတော့ဒါဒီ 4o ဟုတ်မဟုတ်တော့မသိဘူးဒါ ChatGPT ထဲထည့်လိုက်တော့เนาะသူကတာဝတိကိုတော့ဒီလိုရေးထားတယ်เนาะဒါပေမဲ့ဒါ ChatGPT ကပြန်တာကတိတ်ပြီးတော့အစင်မချောဘူးပေါ့เนาะဒီနေရာမှာပြန်တာအစင်မချောဘူးတွေ့ရတယ် Google Translate မှာတော့ဒါမစိုးဘူးပေါ့เนาะမစိုးဘူးလို့ပြောလို့ရတယ်အဲ့တော့ကဲကျွန်တော်တို့ဒီအခုလက်ရှိပြောနေတဲ့ဒီ cloud မှာဆိုရင်ဘယ်လိုဖြစ်မလဲပေါ့နော်ဒါသူ့ကိုဘာသာပြန်ခိုင်းကြည့်အောင်နော်မြန်မာလိုပြန်ပေးပါဆိုပြီးတော့ရေးလိုက်မယ်ရေးလိုက်ပြီးတော့ကျွန်တော်တို့ဒီစောစောကကူးလာတာလေးကို paste ချပြီးတော့ enter ခေါက်ရင်ခေါက်ဒါမှမဟုတ်ရင်ဒီမှာဒါလေးကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်လို့ရှိရင်ဒါသူကကျွန်တော်တို့ဘာသာပြန်တော့စမ်းသပ်ရသလောက်ဒါဒီမှာဒါပဲသူ့ကိုချီးကျူးမှာပဲဒီမှာဆရာတော်လို့တော့မှတ်တယ်မှားပြီးတော့ထည့်လာသေးတယ်နော်ချီးကျူးတယ်ဆိုမှပဲအဲ့တော့ဒီမှာကြည့်လိုက်ပေါ့နော်ဒါတချို့ဟာလေးတော့အနေချင်းကတော့ရှိမှာပဲပေါ့နော်မြန်မာဖောင်းကအခုမှတိုးတက်လာတာဖြစ်တယ်ဒီမြတ်စွာဘုရားရှင်ကဒီတာဝတိပြည်စေဝင်ကျောင်းထဲမှာတရင်သုံးတော်မူစဉ်နော်မျက်စိကံနဲ့စက္ခုပါလမထေရနဲ့ပတ်သက်ပြီးတော့ဒီကတာကိုဟောကြားတယ်ပေါ့နော်ဟောအဲ့တော့တစ်ခေါက်နဲ့သူကဘာသာပြန်လာခြင်းကတူမှာမဟုတ်ဘူးเนาะအဲ့ဒါဒီနေရာမှာဒါဆရာတော်လေးလုံးပို့လာတယ်ဘယ်ကနေသူဘလို့ကောက်ပြန်လိုက်လဲတော့မသိဘူးအဲ့တော့ဒါလေးတွေကသူပြန်ထားတာလေးကဒါတော်တော်လေးမစိုးဘူးလို့ပြောလို့ရတယ်ဒီ ChatGPT ကလက်ရှိပြန်ထားတဲ့ဟာထက်တော်တော်လေးကောင်းတယ်ပေါ့နော်ဒါ Google Translate ကလည်းစိုးတော့မစိုးဘူးဒါပေမဲ့တေချာမိတ်ဆွေတို့ရှင်းကြည့်လိုက်နော်ရှင်းကြည့်လိုက်လို့ရှိရင်ဒီ clock ကဘာသာပြန်တာပိုအဆင်ပြေတာကိုတွေ့ရလိမ့်မယ်နော်အဲ့ဒါတွေမဲ့လားဆိုတော့ကျွန်တော်တို့ဒါထပ်ပြီးတော့စမ်းကြည့်မယ်ပေါ့နော်ဟိုတနေ့ကဓမ္မမိတ်ဆွေတယောက်ကဒီဆရာဝန်ကိုပါဠိလိုဘယ်လိုခေါ်လဲဆိုတာကိုသူက ChatGPT တွေဒါတခြား AI တွေမှာမေးကြည့်တာသူသိအဆင်မပြေဘူးပေါ့နော်ဒီထဲမှာတစ်ချက်လောက်မေးကြည့်လိုက်လို့ရှိရင်သူဘယ်လိုဖြစ်လာမလဲဒါမျိုးတွေသူပြောတယ်ပေါ့နော်ဒါမြန်မာသားကမှားနေတာဗျသူရေးတဲ့မြန်မာသားကလည်းနဲ့လွဲနေတာနော်ဟိုမှာရိုမန်မှာတော့အဆင်ပြေတယ်ပေါ့နော်အဲ့တော့ဒီ clock ဆိုရင်ရောဒီဒါကိုဘယ်လိုဘာသာပြန်ပေးမလဲပေါ့နော်ဒါလေးကိုထည့်မေးကြည့်လိုက်မယ်ဆရာဝန်ကိုပါဠိလိုဘယ်လိုခေါ်လဲဆိုပြီးတော့ရေးပြီးတော့ enter ခေါ်လိုက်မယ်ဒါဆိုရင်ဒါသူစောစောကဒီဗာလဲဒီ ChatGPT နဲ့သူတို့နှစ်ယောက်ရဲ့ဘာသာပြန်မှုကိုရှင်းကြည့်လို့ရှိရင်နော်ဒီမှာဒါဟိုကဒီ clock ကပို့ပြီးတော့ကောင်းတာကိုတွေ့ရတယ်ပေါ့နော်ဒါမျိုးလေးတွေဒါမေးလို့ရတယ်ပြီးလို့ရှိရင်နောက်တယူဇနာမှာဘယ်နှမိုင်ရှိလဲပေါ့နော်ဒါသူ့ကိုစမ်းကြည့်မယ်ChatGPT လည်းမထူပါဘူးเนาะ ChatGPT ပါစမ်းလိုက်မယ် ChatGPT ကတော့အဲ့လောက်ကတော့ရလောက်တယ်เนาะ9မိုင်ခန့်เนาะ9မိုင်ခန့်10မိုင်ဖြစ်ရမှာသူက9မိုင်ခန့်လို့ပြောနေတယ်ဒါကတော့အင်္ဂလိပ်လိုမေးရင်တော့တိကျလိမ့်မယ်ဒီမှာတစ်ချက်မေးကြည့်မယ်ပေါ့နော်ဒီမှာတယူဇနာမှာဘယ်နှမိုင်လဲသူ့ကိုတစ်ချက်မေးကြည့်မယ်
ဒီမှာတွေ့လားဒီမှာ Claude မှာကပို့အဆင်ပြေတယ်တယူဇနာက8မိုင်နဲ့ညီမျှတယ်နော်ဒါမျိုးလေးတွေသူဖြေတာဒါတော်တော်လေးအဆင်ပြေတာကိုတွေ့ရတယ်ပြီးလို့ရှိရင်ဒီမှာကြည့်ဒါကကိုကနီးပညာအကြောင်းပါဠိတွေပါကြည့်ပြောနေရတဲ့အဆင်မပြေဘူးဒီမှာနီးပညာအကြောင်းမေးပြမယ်နော်ဒါမျိုးပေါ့ PowerPoint မှာ recording ဘယ်လိုလုပ်လို့ရလဲနော်စသဖြင့်paste ချပြီးတော့ enter ခေါက်လိုက်လို့ရှိရင်ChatGPT ကတော့အများသုံးဘူးနေရဆိုတော့စမ်းမပြတော့ဘူးပိတ်လိုက်တော့မယ်နော်ဘာမှသိမထူးပါဘူးအဲ့တော့ဒါမျိုးလေးတွေ तू ကမြန်မာလိုလဲမေးလို့ရနေအောင်တွေ့ရတယ်နော်စောစောကပြောသလိုပဲပြဿနာကမြန်မာနိုင်ငံကို support ပေးမထားဘူးsupport ပေးမထားကြမြန်မာနိုင်ငံကသူတွေကသုံးကျင်လို့ရှိရင်ဒီ account ကိုဖွင့်ဖို့အတွက်နိုင်ငံခြားကဖုန်းနံပါတ်တစ်ခုကိုခဏလောက်ဒီ verify လုပ်ဖို့အတွက်ကုတ်ကြောင်းလုပ်ဖို့အတွက်အကူအညီတောင်းရမလို့ဖြစ်နေတယ်ပေါ့နော်အဲ့ဒါကအဆင်မပြေဘူးအဲ့လိုမလုပ်ဘဲနဲ့တခြားနည်းတော့ကျွန်တော်ပြောပြမယ်တခြားနည်းကဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာ po.com ပေါ့နော်ဒီရဲ့ website လိပ်စာတွေကိုလည်းဗီဒီယိုရဲ့အောက်မှာထုံးစံအတိုင်းပဲထည့်ထားမယ်ဒီထဲကိုဝင်လိုက်မယ်ဝင်လိုက်ပြီးတော့ကျွန်တော်တို့ဒီထဲမှာလည်းကျွန်တော်တို့ရဲ့ Gmail နဲ့ဖြစ်ဖြစ်ဝင်လိုက်ပေါ့နော် Gmail နဲ့ဝင်လိုက်လို့ရတယ်ဝင်လိုက်ပြန်လဲကျွန်တော်တို့ဒီမှာဒီ your boss ဆိုတာရှိတယ်ပေါ့နော်အဲ့ဒီထဲကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒါမိတ်ဆွေတို့တွေ့လိမ့်မယ်ဒီမှာAI နေเนาะသုံးလို့ရတဲ့ AI တွေကိုပြထားတွေ့ရလိမ့်မှာတော်တော်လေးကိုစုံစုံလင်လင်ထည့်ထားပေးတယ်အဲ့ဒီထဲမှာကျွန်တော်တို့ကလက်ရှိဒီသူ့အကြောင်းပြောနေတာဖြစ်တဲ့အတွက်เนาะသူ့ကိုနှိပ်ဝင်လိုက်ပေါ့သူ့ကိုနှိပ်ဝင်လိုက်ပြီးတော့ဒါစမ်းသက်တော့မပြတော့ဘူးဒီထဲမှာလည်းမေးလို့ရပါတယ်သူ့ရဲ့ diet ကတော့ဒီထဲပေါ့နော်ဒါ diet ကကျွန်တော်တို့ support ပေးမထားတော့ကျွန်တော်တို့ကဒီထဲကိုသွားပြီးတော့မှเนาะဒီ 4.com ကိုသွားပြီးတော့မှ your bot ကနေသုံးလို့ရမှာဖြစ်ပါတယ်ဟုတ်ပါပြီဒီလောက်ဆိုရင်တော့ဒါနားလည်ကြမယ်ထင်ပါတယ်ဒီလောက်နားမလည်တာရှိရင်လည်း comment မှန်ပြီးတော့မေးလို့ရပါတယ်ဒီလောက်ပါပဲ